အမျိုးသမီးတွေနဲ့ကလေးသူငယ်တွေအပေါ်အကျန်းဖတ်မှုတွေဖြစ်ပေါ်လာရင်တုတ်ပြန်ဆောင်ရွက်ပေးနိုင်တဲ့ယန္တရားတွေဥပဒေနှီးဥပဒေတွေကိုအမြန်ဆုံးပြဋ္ဌာန်းပေးဖို့ KNP အမျိုးသမီးအင်အားစုကတောင်းဆိုလိုက်ပါတယ်အပီပီဆိုင်ရာအမျိုးသမီးများအနေနဲ့တိုက်ဆိုင်ပြီးဘာကြောင့်ဒီလိုတောင်းဆိုရတာလဲကုစိုးပွေးကသင်ဆက်ပေးထားပါတယ်။ပီပီဆိုင်ရာအမျိုးသမီးများအနေမှာကရနီပြည်အမျိုးသမီးအင်အားစုကကရနီပြည်နဲ့အတိုင်းအမီခံကောင်စီ KSCC ကိုထုတ်ပြန်တောင်းဆိုလိုက်တာဖြစ်တယ်လို့ကရနီအမျိုးသမီးအစည်းအဝေး KNW ကိုတွင်းမှုနဲ့မော်ပရီမြာကအခုလိုပြောပါတယ်။ဒီလက်ရှိဂရနီပြည်နယ်မှာဆိုလို့ရှိရင်တော့အမည်ဆုံးသောဂရနီတပ်ပိခါကောက်စီဖြစ်တယ်ပေါ့နော်ဆိုတော့ဒီဂရနီပြည်နယ်ရဲ့အမျိုးသမီးတွေနဲ့ကလေးတွေရဲ့အကာအကွယ်ပေးမှုပြီးလို့ရှိရင် GBV တပ်ဖဲ့မှုလိုမျိုးဖြစ်လာရင်တော့တုတ်ပြန်ဆောင်ရွက်ပေးနိုင်တဲ့ရန်တရားတွေဖြည့်ရှေ့ပေးဖို့အတွက်ဥပဒေနိဥပဒေတွေအများဆုံးထုတ်ပြန်ပေးဖို့အတွက်ပေါ့နော်ပြတ်ထားပေးဖို့အတွက်လည်းကျွန်တော်တို့တောင်းဆိုရည်လည်းပါတယ်အဓိကတောင်းဆိုရတဲ့အကြောင်းရင်းတွေနဲ့ပတ်သက်ပြီးမော်ပရီမြာကအခုလိုဆက်ပြောပါတယ်ကျမတို့ပြည်နယ်ကိုကကြမကူဖန်တီးတဲ့ပုံစံမျိုးနဲ့တွားနေတယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒါတွေကိုတရားရေးရတော့ရှိတယ်ဆိုပေမဲ့လက်တွေ့အကောင့်ထဲပေါ်တဲ့နေရာမှာနည်းနည်းအားနေနေတည်တော့တရားရေးကိုလည်းမြင်မြန်လေးအကောင့်ထဲပေါ်ပေးနိုင်ဖို့အတွက်အထူးသဖြင့်ဒီကြားကာလမှာဆိုရင်ဥမာ GBV case လိုမျိုးပြောလို့ရှိရင်လူခွေရေးချုပ်ဖောက်လို့ဟာမျိုးဆိုလို့ရှိရင်ကျုလူသူတွေကိုတိတိယယောင်နဲ့အပိပိအရေးယူတဲ့ပိုင်းတွေကတိတ်ပြီးတော့မှမရှိမရောက်နိုင်တည်ဘူးပေါ့နော်ဆိုတော့ဟိုအဲ့ဒီဟာတွေကိုကျုလူခွေပေးထားတယ်လို့မျိုးဖြစ်နေတော့ပို့ပြီးတော့မှအားကောင်းဖို့အတွက်ကျမတို့အဲ့ဒီချက်ကိုတောင်းဆိုတာဖြစ်ပါတယ်ပေါ့ဒါအပြင်ကဏ္ဍတီတီမှပါဝင်လှုပ်ရှားနေတဲ့အမျိုးသမီးခေါင်းဆောင်တွေကိုအတိမတ်ပြုမြင့်တင်ပေးရုံသာမကကြံရှိနေသေးတဲ့အမျိုးသမီးတွေကိုလည်းဆက်ပြီးနေရာပေးဖို့တောင်းဆိုတယ်လို့ကရနီပြည်အမျိုးသမီးအင်အားစုကဆိုပါတယ်ကရနီပြည်နယ်အမျိုးသမီးအင်အားစုကမတ်လ10ရက်နေ့မှာကြာရောက်တဲ့အပြည့်ပြည့်ဆိုင်ရာအမျိုးသမီးများနေ့ထုတ်ပြန်ချက်ထဲမှာ KSCC ကိုအချက်3ချက်တောင်းဆိုထားပြီးပထမအချက်မှာနှီးမျိုးစုံနဲ့အမျိုးသမီးတွေအပေါ်အကြမ်းဖက်မှုတွေကိုတပြည်နယ်လုံးတိုင်းတာနဲ့ထုတ်ပြန်ကူညီဆောင်ရွက်နိုင်မယ့်အစီအစဉ်တွေကိုကြားကာလအစီအမံမှာချမှတ်ပေးဖို့တောင်းဆိုထားပါတယ်။နံပါတ်1ကတော့အကြမ်းဖက်မှုကျူးလွန်သူတွေကိုထိထိရောက်ရောက်အေးအေးယူဆောင်ရွက်ပေးဖို့အပြင်အမျိုးသမီးတွေကိုကာကွယ်တဲ့ဥပဒေတွေ၊နှီးဥပဒေတွေကိုချမှတ်ပြဋ္ဌာန်းပြီးထိထိရောက်ရောက်အကောင့်ထဲပေါ်ဆောင်ရွက်ရန်နဲ့ခုခံတော်လှန်ရေးမှာအမျိုးသမီးတွေအခန်းကဏ္ဍအသီးသီးကနေပါဝင်မှုပေါ်လေးစားအသိအမှတ်ပြုပြီးနိုင်ငံရေးဖြစ်စဉ်နဲ့ဆုံးဖြတ်ချက်ချတဲ့အဆင့်တိုင်းမှာမြို့သမီးတွေကိုစားပြုပါဝင်မှုပုံမမြင့်တင်ပေးဖို့လေထုတ်ပြန်ချက်ထဲမှာထပ်သွင်းထားပါတယ်မြို့သားညီညွတ်ရေးအစိုးရအနေနဲ့ကလည်းဒီတရားစီရင်ရန်တရားတွေကိုတည်ချမြေပြင်မှာတည်ဆောက်နိုင်တဲ့ဟာမျိုးနဲ့ဒီအမျိုးသမီးတွေလက်လန်းမြေတန်ကြားနိုင်တဲ့အခင်းချင်းမျိုးတွေကလည်းအားနည်းနေသေးတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုအကြံပေးခံရလဲတရားမျှတမှုရရှိဖို့အတွက်စိန်ခေါ်မှုတွေအများကြီးကြုံနေရတာပေါ့နော်အခုဆိုကျူးလွန်တဲ့လူတွေကအကြံပေးဆက်သက်အပြင်ကိုအဒီပြူစောထီးလို့လိုမျိုးဖွဲ့လို့မျိုးလည်းတလန်လို့ဆွတ်ဆွဲပြီးတော့အကြောင်းမဲ့ဟိုဖန်ဆီးတက်ဖြတ်တာမျိုးတွေဟိုဒီအမြင်ကတ်လို့ပေါ့နော်တမင်တကာကြည်လို့မရလို့ဆိုပြီးလှုပ်တာမျိုးတွေအဲ့ထက်မှကိုယ်တိုင်ကလည်းအမျိုးသမီးတွေပါတယ်ပြီးရင်ဒီလိန်ပိုင်းဆိုင်အကြံပေးမှုလို့ပြောရင်ဒါကအကြံပေးဆက်သက်နဲ့ပြူစောထီးတည်တာမကပဲနဲ့ကာကွယ်ရေးတပ်တွေတောင်မှပါဝင်တာမျိုးတွေဒီအရက်သားပြည်သူတွေကအထီးပါဝင်တဲ့အဆင့်ထိမျိုးတွေဖြစ်နေတဲ့အခါကျတော့အဓိကစိန်ခေါ်မှုလို့ပြောတော့ဒီလုံခြုံရေးလိမ့်ပိုင်းဆိုင်ရာချက်ဖက်မှုကလည်းဟိုအဓိကကြားတဲ့အကြောင်းအရာတစ်ခုတော့ဖြစ်နေတယ်ပေါ့လေကရနီမျိုးသမီးအင်အားစုအနေနဲ့လက်ရှိနိုင်ငံရေးစစ်ရေးပဏိပခတွေကြောင့်စစ်ဘေးရှောင်နေရတဲ့ကရနီပြည်သူတွေကိုထိရောက်စွာအကူအညီပေးနိုင်ဖို့အတွက်ဒေသခံအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးအကူအညီပေးဖို့လည်းတောင်းဆိုထားပါတယ်စစ်တပ်အနေနဲ့လည်းအမျိုးသမီးတုနဲ့ကလေးငယ်တွေအပေါ်စစ်ရာဇဝမှုကျူးလွန်မှုတွေကိုအမြဲဆုံးရပ်တန့်ပြီးကျူးလွန်ခဲ့တဲ့စစ်ရာဇဝမှုတွေကိုတာဝန်ယူမှုတာဝန်ခံမှုရှိဖို့လည်းထောက်ပြထားပါတယ်။မက်စလာရှင်းနေ့မှာကြားရောက်တဲ့အပြည့်ပြည့်ဆိုင်ရာမျိုးသမီးများနဲ့အခမ်းအနားကိုကရနီပြည်နယ်လွိုက်ကောဒီမော့ဆိုအရှိဒီမော့ဆိုအနောက်ဖရူဆိုစားရမြို့နယ်တွေထဲကစစ်ဘေးရှောင်စခန်းတွေမှာအချင်းချင်းပြုလုပ်ခဲ့ကြပါတယ်။